ꯆꯦꯅꯥ ꯊꯥꯗꯣ ꯑꯗꯤꯒ ꯀꯣ ꯁꯥꯗꯣ ꯀꯣ ꯄ꯭ꯔꯤꯗꯒꯣ ꯆꯦꯅꯥ ꯁꯥꯁꯦ ꯆꯦꯅꯥ ꯀꯣ ꯅꯥꯗꯣ ꯄ꯭ꯔꯤꯗꯒꯣ ꯅꯥꯁꯦ ꯆꯦꯅꯥ ꯑꯣꯅꯣ ꯑꯗꯤꯒ ꯑꯗꯨ ꯁꯦꯒꯥ ꯆꯦꯅꯥ ꯈꯅꯥ ꯀꯣ ꯅꯥꯎ ꯕ꯭ꯂꯨ ꯆꯦꯟ ꯄꯤꯗꯣ ꯌꯥꯔꯦ ꯁꯦꯔꯣ ꯅꯁꯣ ꯆꯦꯟ ꯄꯤ ꯌꯥꯔꯦ ꯁꯥꯏ ꯈꯥꯔꯦꯀꯦ ꯃꯊꯨ ꯀꯣ ꯋꯥ ꯁꯥꯗꯣ ꯇꯨꯔꯨ ꯂꯦ ꯁꯥꯔꯣ ꯌꯥꯎ ꯋꯥ ꯂꯧꯃꯦ ꯀꯣ ꯁꯦꯔꯣ ꯑꯩ ꯑꯥꯏꯗꯤꯌꯥ ꯄꯣ ꯔꯥꯅꯦ ꯗꯤ ꯂꯣ ꯄꯤꯠ ꯗꯣ ꯔꯥ ꯐꯦꯠ ꯗꯦ ꯑꯦꯠ ꯗꯣ ꯀꯣ ꯑꯥ ꯔꯥ ꯑꯣ ꯊꯥꯞ ꯕꯤ ꯌꯣ ꯑꯣꯅ꯭ꯌꯥ ꯃ ꯌꯨ ꯆꯦꯟ ꯑꯗꯤꯒ ꯀꯣ ꯀꯣ ꯗꯣ ꯇꯨꯔꯨ ꯄꯤ ꯆꯦꯅꯥ ꯐꯦꯠ ꯗꯦ ꯑꯦꯠ ꯗꯣ ꯔꯥ ꯑꯣꯅ꯭ꯌꯥ ꯌꯥ ꯌꯥ ꯃ ꯌꯥ ꯌꯥ ꯌꯥꯔꯦ ꯍꯥꯅꯦ ꯆꯦꯅꯥ ꯌꯥꯎ ꯁꯤꯖꯟ ꯄꯤ ꯔꯥ ꯕꯣ menu အသက်ကတော့ဒီ၃ရက်နေမှာစပို့တာတော့မဟုတ်အဲ့ဒါနဲ့အခုလာမဲ့အင်္ဂါနေ့မှာစပြီးရောင်းပါတော့နော်အင်္ဂါနေ့ရယ်စနေနေ့ရယ်ဆိုပြီးကျွန်တော်၂ရက်ရွေးလိုက်တယ်ပေါ့အဲ့ဒါကတော့ကျွန်တော်အစိုးရကတည်းက the most food ဆိုပြီးကျွန်တော်စလုပ်ခရေကဒီเมนูအသက်တေထပ်ပြီးတော့တင်ဖို့အစီအစဉ်အဲ့ဒီကလောက်တာဒါပေမဲ့တစ်ခါမှဒီလိုမျိုးအဲ့လိုဈေးရောင်းတဲ့အလုပ်ပေါ့နော်ဈေးရောင်းတဲ့အလုပ်ဆိုတော့တနေ့တကုန်တာတစ်ခါမှမလုပ်ဘူးတဲ့အခါကျတော့ကောမောက်ကမာတွေဖြစ်တယ်နောက် အရင်တော့စားတော့ဆိုင်ဖွင့်နေဆိုတာမျိုးကကြတော့ကိုကဘော့စ်လေးဗျာတိလာကိုကသူများကိုဟိုဟာချက်တရားချက်ပြောပြောပေါ့ကိုကိုယ်တိုင်လုပ်ရတာမှမဟုတ်ဘူးအခုကျတော့ကိုကိုယ်တိုင်စီစဉ်ရတယ်ကိုကိုယ်တိုင်အားလုံးဒီပြင်ရဆင်းရရဆိုတဲ့အချိန်မှာကျတော့ကောမောက်ကမာဖြစ်တဲ့အများကြီးရှိကြတာကျတော့မန်ယူအသစ်တိုးဖို့ဆိုတော့တော်တော်လေးမဖြစ်နိုင်ဖြစ်သွားတယ်အဲ့ဒါနဲ့အခုမှတော့ဒါဖြည်းဖြည်းစီစဉ
ပြီးရဲကူကစမရီယာရလာတယ်ဗျာ။အဲ့ဒါကြောင့်အသုံးဆောင်လေးကတော့ဒါတော့ကိုပရမောင်ဆုံးစားထုတ်တဲ့ဟာလေးဆိုတော့ဒီကောင်ကလေသူရက်နဲ့သူရောင်းနေမှာပေါ့။အသုံးဆောင်ကတော့ဗိုလ်တူဟူးနဲ့တင်းငွေနေနဲ့ကိုကျွန်တော်ရောင်းမယ်။ Wednesday နဲ့ Sunday ပေါ့နော်။ဒီအခုအစ်စ်တူရဲ့ဟာကတော့ကျွန်တော်ကအကြတော့တော့မဟုတ်တော့ဘူးဒီကောင်ကတော့ကျွန်တော်ကတော့ထမင်းနဲ့ပြောင်းလိုက်တယ်။ထမင်းကတော့ဆန်လုံးညုံနေပေါ့။ဆန်လုံးညုံနေပြီးတော့ကျွန်တော်ကိုယ်တိုင်ကိုကလည်းအဲ့လိုသမင်းတို့အုံသမင်းတို့ပေါ့နော်အဓိကအုံသမင်းတို့ပေါ့အဲ့လိုစားကျင်တဲ့အချိန်မှာမစားအောင်ဗျာတိလာအဲ့ဆိုဒီ body building လုပ်တဲ့ခါကျတော့ carbohydrate ကိုဖျက်ရတယ်လို့ဟိုဟာလေးဟိုဖျက်ရတယ် healthy food တွေစားရတယ်ဆိုတော့အဲ့မှာတိုင်နေပတ်နေတော့ကျွန်တော်ကိုယ့်ရဲ့ fusion တွေထုံးစံနိုင်လေးပဲအဲ့နဲ့ဒါလေးကို weight မတက်အောင်လို့စားလို့ရတဲ့ knee ဆိုပြီးအဲ့နဲ့ကျွန်တော်အခု brown rice နဲ့ဆန်လုံးညုံနဲ့အုံသမင်းကျွန်တော်ချက်လိုက်တယ်အဲ့နဲ့ချက်ပြီးတော့မှအခုအဲ့ဒါကိုကျတော့ကျွန်တော်ချက်သားနဲ့ကျွန်တော်ချက်ကင်လေးနဲ့ပေါ့နော်ချက်ကင်လေးနဲ့လုပ်တယ်ပြီးတော့နောက်အခုဟိုဟာတော့ပဲသမင်းပေါ့ပဲသမင်းနဲ့ပဲသမင်းကလည်းအဲ့လိုပဲဆန်လုံးညုံနဲ့ပဲသမင်းဒီကတော့အဲ့ဒါစိတ်သားနဲ့ပေါ့အဲ့ကောင်ကတော့ကျွန်တော်စနေနေ့မှာရောင်းမယ်ချက်သားနဲ့အုံသမင်းကိုတော့ကျွန်တော်အင်္ဂါနေ့မှာရောင်းမယ်ပေါ့ဟုတ်ကျန်တာမကျန်တာထပ်တော့အဓိကကိုစားသလိုကိုပရိသတ်ကိုကျွန်တော်စားစေချင်တာအဲကိုနှောက်သလိုပရိသတ်ကိုလည်းနှောက်စေချင်တာပေါ့နော်အဓိကအဲ့လိုဆိုတဲ့ခါကျတော့အဲ့တော့ဘာပဲဖြစ်ဖြစ်တော့တချို့လူတွေကလည်းလာလာမေးကြတယ်လေအခုဆိုလို့ရှိရင်လည်းကျွန်တော် live တွေလုပ်တယ် live လုပ်တဲ့ချိန်မှာဟာသူတို့မျက်နှာမှာဘယ်လိုမျိုးအကွက်လေးရှိရလို့ဘယ်လိုမျိုးဖူးလေးရှိရလို့ဘယ်လိုအမဲဆက်လေးရှိရဒါကိုပြောင်းဘယ်လိုလုပ်အောင်မလဲဆိုတော့ဘာကိုလည်းအတက်နိုင်ဆုံးအကြံပေးသလိုမျိုးခန္ဓာကိုယ်လှောက်အောင်ဘလို့အကြံပေးလို့ရလဲဆိုတော့နောက်ဆုံးအကြံပေးရတဲ့ဆိုင်ခါလက်ကမထူးကွာငါစားသူတို့လည်းစားလို့ရအောင်ငါလုပ်မယ်ကွာဆိုပြီးအဲ့ idea ပေါ်လာနေဒီလိုလုပ်ဖြစ်သွားတာဖြစ်တဲ့အတွက်ကိုကအဲ့ဒါကိုထပ်ပြီးတော့အမျက်မယူချင်ဘူးအဓိကကိုကတော့သူတို့ပေးချင်တာဖြစ်တဲ့အတွက်ကြောင့်အမျက်ရရမရရရတဲ့ဟာနဲ့ကျွန်တော်ရအောင်ဒါစီစဉ်ပေးတာပေါ့ဒီကောင်ကတကယ်တော့ origin goalie ပေါ့နော်ဒါအခု goalie ဆိုတဲ့ဟာတခုကတော့သူကဒီကိုယ်လေး supplement ပေါ့နော်သူကအဲ့ရနေသူက nutrition ဒီဟိုကလူတွေဟိုအတွက် nutrition တွေသာလုပ်ပြီးတာလုပ်ပြီးရဆိုတဲ့ဟာတကယ် original ဟာကတော့တကယ်တော့သူက apple cider vinegar လို့ခေါ်တယ်ဆိုတော့အဲ့ဒီ apple cider vinegar ကဟိုအရန်ဟိုအရသာအရန်ဆိုးတယ် original ကသူအရေပေါ့အရေအဲ့အရေဟာဒါကျွန်တော်ငင်းငယ်တုန်းကဆိုလို့ရှိရင်အမေတို့ပါလို့တောက်တာကျွန်တော်တွေ့ဘူးလေဒီကောင်ကကျတော့အာ green ရှင်းမယ်ပြီးတော့နောက်ဟိုဟို one ပုံမှန်သွားမယ်ပြီးတော့သူ weight ကိုလည်းသူထိန်းပေးတယ်နောက်အစာအရင်အစာစားခြင်းလေဆိုရဲဟာမျိုးရှင်ဘက်ကိုလည်းသူကထိမ့်ပြီးရပါတော့ဆိုထိမ့်တာမထိမ့်တာမပြောနဲ့အဲ့ဘောစံနဲ့ဗနီဂါကြီးတောက်တာလည်းဝါစားခြင်းတော့မဟုတ်ဘူးဆိုတော့အဲ့ကောင်ကြီးကကျွန်တော်ခုမြန်မာစေးကားတွေလိုမျိုးပဲဗျာတိလာအရသာကြီးအရင်ဆိုးတာဆိုတော့အဲ့တော့အဲ့ဒါတောက်လိုက်တာနဲ့လူကဘာမှစားခြင်းစိတ်ရှိတော့မဟုတ်လို့ကျွန်တော်ထင်ခဲ့တာပေါ့အရင်တော့တကယ်တော့မဟုတ်ဘူးသူ့ရဲ့ original effect ကဒီကောင်အဲ့အာနိသင်တွေပေးတယ်ပေါ့ပြီးတော့အသားကြီးလည်းပူလှစီရပေါ့အဲ့လိုမျိုးကြီးရှိတော့အဲ့တော့အခုသူတို့ကနေပဲဂမ်မီဘဲပေါ့နော်အဲ့အရသာဆိုးရတဲ့ဟာအနံ့ဆိုးရတဲ့ဟာတွေကိုဖျောက်လိုက်ပြီးတော့ကျွန်တော်တို့ရိုးရိုးဂျယ်လီတွေစားသလိုမျိုးစားလိုက်ရုံလာနေတယ်သူကခုနရှိတဲ့အာနိသင်တွေပေးမှဆိုတဲ့အခါကျတော့ဒါလေးကအရန်ကိုအစင်အရန်ပြည်သွားစေတယ်ပေါ့အဲ့ကြောင့်ဒီဂိုလီဆိုပြီးလူတွေအကုန်လုံးစားနေကြတယ်ဂိုလီကလည်းအဲ့ကြောင့်နာမည်ကြီးလာတယ်ပေါ့ဟုတ်အဲ့တော့အဲ့လိုနာမည်ကြီးလာတဲ့အတူတူဘာပြဿနာဖြစ်တယ်လဲဆိုတော့အတုဆိုတဲ့ပြဿနာဖြစ်တယ်ကျွန်တော်ဒီမြန်မာနိုင်ငံမာဒီလိုပဲတခုဆိုတော့ဆိုတော့ဆိုတော့အတူကလိုက်ထုတ်ကြရတယ်ညီမနိုင်ငံမှာပဲလာဆိုဟုတ်ပါဘူးဒီလိုပဲနိုင်ငံတကာမှာရှိကြပါအတူဆိုတော့အဲ့တော့ဒီအတူအပိုင်ပြဿနာကိုဖြေရှင်းလို့ရအောင်လို့ကျွန်တော်ဦးလေးကလည်းအခုသူကဒီကိုလီလေးသူက
lonely as a general, I may not grant young as when do you have a chimney, just an amenity of a paper last of all. Do I authorize to the Yara Katusia, I don't know, you region, sound it all. Then, being the Rubono, who lures a dihadrutani and anything over, go out to the Liu Wapilla, to come as a regional, go a chain you, of course, to occupy Pilla, but Pivina got a lonely Jawa Lucian or Tai, if you don't know, not have your long and to share with Tapit and send down over the Rosero. ဒီဟာလေးနဲ့ပဲဆက်သွားနေမှာပေါ့ကျွန်တော်ပထမဆင်းစားတော့ကတော့အလွယ်လေးစဉ်းစားလိုက်တာအော်โอเคပေါ့ဒါကငါလုံမယ်ပေါ့ဒါအားနေအချိန်မှာငါလုံတာပေါ့ဒါပေမဲ့မအားတဲ့အချိန်ဆိုတာဖြစ်လာနိုင်တယ်လေနောက်ကျွန်တော်ပြည်သက်တွေအစားအခုကျွန်တော်မေးလာကြတယ်လိုက်မှာဆိုလဲမေးတယ်ကျွန်တော်နည်းနည်းအဲ့လိုတွေဆက်လုံးမှာလားပေါ့ဆိုတော့သူတို့လည်းကျွန်တော်ပြန်ဖြေရတော့လုံးမှာဒါပေမဲ့လောလောဆယ်တော့လ
ော်အဲဘာမဟုတ်လဲအချိန်ခွဲလို့ရရင်ရသလောက်လေးအချိန်ခွဲပြီးတော့ခဏခဏတော့ဈေးတယ်ဘောကတဘွားပေါ့နော်မင်းသားဘောကတဘွားခွင်ခွင်ပါပေါ့ဟုတ်ကျွန်တော်နောက်ထပ်လဲဒီထက်ပို့ပြီးတော့ကောင်းတဲ့ဟာလေးပူဆန်းတဲ့ဟာလေးဈေးပူတန်းတဲ့ဟာလေးကျွန်တော်ရှာရအောင်မယ်ပေါ့နော်အဲပြီးလို့ရှိရင်လည်းအပေးအောင်မယ်ပေါ့နော်โอเคပြီးတော့အာမစားသေးတဲ့လူတွေရှိလို့ရှိရင်လည်းစားကြည့်ပါလို့ခါရှာလိုက်ပါဘောကမေးသွားโอเคအဲ့ဒါကျေးဇူးများတင်ပါတယ်လား